我知道。爷爷忙你。走呗，走呗，走。OK， 那欧巴呢？来，OK， 没跟他玩的。OK， 不错呢。加油啊！这么压嘛，可能换了吧，别。哦，阿杰卡特隆波瓦的。OK， 明白了，我表。哦。完了，完了，表。他妈不会搞到阿七路奶奶的表。加一要八的呗，喏。完了吧，别。OK 吧。OK， 加一别超出了呗，喏。OK， 完 OK 到外边。好嘛，跟我加一。就加过来几，好给吧。完，二吧，别。这飞的不，这飞的多吧，喏。哦，多，毕竟喏，拍多大个呀，喏。Two, one, 嘛，别。啥位置？ One, two, 嘛，别。Okay, two, off 撇到外边。哦，牙医，不牙医了，半夜的，别弄。two over 呗。OK， 啥不成 ？two over 呗。哦，高嘛，喏。three two 吧，白面啊，比这色呗。two three 吧，喏。
ပြီးပါရယ်เนาะဝေးပါတယ်ဗျာเนาะကြားကြီးဗျာเนาะတိုင်းအောင်ပါကြာကြီးကောင်းပါရဲ့နော်အေး 2 3ပါဗျာโอ้3 2ပါခင်ဗျ။โอ้ญาကြီးကတော့ญาကြီးကတော့ပတ်ချင်းအများဆုံးအသုံးပြတာတွေ့မြင်ရတယ်ဗျာနော်။โอ้တို့ပိုက်တိုးပြီဗျာနော်။ကြားဆောင်နေတာ啊不知昂索吾啦不知莫昂索吾啊喏就昂索吾昂美吾哦3 over 的ဖောင်းပြီဗျာနော်ကြာကြီးဟုတ်တယ်ပထမပွဲအတိတ်တနိုင်တာလေfour three ပါဟုတ်ကဲ့ပါဒါကတိမ်မြူကွဲမှာပါဗျာthree four ပါဗျာโอ้ဟုတ်တယ်ရမယ်ရှုပ်ready four three ပါဗျာမိပြီဗျာနော်ကောင်းပါလေဗျာโอ้ 5-3 ဖြစ်သွားပါပြီเนาะဗျာကြီးတောက်လျှောက်ပတ်တဲ့နေရာမှာတွတ်တော့တလုံးမိသွားပြီဗျာ 5-3 ပထမပွဲဒါတည်းလို့နိုင်တာလေဗျာကဲ 6-3 ဖြစ်သွားပါပြီเนาะအာကျွန်တော်ဖိုင်ကုန်ပြီဟုတ်တယ်ဗျာနော်ပြန်စပါပြီဗျာနော် 6-3 ပါဗျာ 3-7 ပါthree စစ်ပါဗျဟိုး4စစ်ပါဗျစစ်4ပါအာဟုတ်တယ်ဗျ4စစ်ပါဗျဝေးပါတယ်ဗျနော်
Okay, 7-4 เนาะถ้าก็တော့ကျွန်တော်တို့တိမ်မြူခွဲมาပါเนาะFull seven, my God. Oh, yes, seven, you know. Seven. Now we will roll the load and machine. Yeah. ဟာမိတယ်ကနော်အိုးခြေဦးကောင်းတယ်ကနော်ဒီတော့တော့4-7 ပါဗျဝေးပါနော်7 7-4 7-4-7ပါဗျာရှိပါတယ်ဗျာတွေးမိတော့ကောအကုန်လုံးတစ်ဖက်လုံးရောက်နေရနော်4-7มาละเออเราไม่ติดอูเปียปรมาบวยอาเตรุ9ดาวมาเนาะมาละแล้วก็ครับปรมาบวยอาเตรุ9ดาวเปียดุริยะบวยมาเลยดาอำัตตาเนี่ยอู้ส่องกะซานี่นะเนาะ7-4 โอ้โซโลเลตตัวกระดาโอเคဟုတ်တယ်ညီကိုရင်းနေပါเนาะ7-4 ဟုတ်ပါဘူး7-4ပါမနောက်ပါနဲ့7-4လားဟုတ်လို့ကြားတယ်ဟိုကကလေးကစကားမပြေဘူးโอ7-4ပါโอ้เกไอ้ฟูกวินเชิงตัวแกเลยเนาะอ่าโอเคป่ะครับจ่าเปลี่ยนเลยเนาะ9-4ขึ้นตัวไป9-4 โอ้ 10-4 ขึ้นต่อไปแล้วเนาะตะลงป่าไปเลยครับ9-4
4 10 ပါเนาะလုံးလောက်4တက်ပါဗျာ10 4ပါဆက်ပြီးတော့ဆက်ရအောင်10 4တက်ပါဗျာ4တက်ပြီးပြီဗျာเนาะချစ်ဦး5တက်มาเนาะ5တက်ပြီကောင်းมาเลยဗျာเนาะအချက်ကတော့ကောင်းတစ်ခွက်တော့ပြပါပြီเนาะออวีออวีเดียวกันนี่ครับมาดิ Damn fiber นะฟาย Damn มาฟาย Damn โอ้โอ้กาวมาเลยครับเนาะကောင်းတယ်ကောင်းတယ်ဖိုင်နေပိုက်ပေါ်မှာဖိုင်ဖိုင်တဲမှာလေပြီးပြီချစ်ဦးကောင်းပါလေနော်ဟုတ်ပါပြီတော့ပြည့်ပြည့်တန်း5ပါကပေါက်ပြီဗျာနော်ပေါက်ပါပြီ11 5 11 5ပါနော် 11 5ชอบเป่าเดี๋ยวคนเป่าเดี๋ยวไม่มาทันโอเคเป่าตัดยาวเลยเดี๋ยวเนี่ย11 5ป่ะเนาะพี่ว่าอยู่อ่ะเนาะตัว5ขึ้นตัวไปอยู่อ่ะ5 5ไปนะเฮ้ย5ตัวตัว5ครับไฟด้วยป่ะโอเคปฏิสตาร์ไปก็กล้องปอกตัวไปเนาะสิด้วยป่ะครับด้วยสิบอ่ะเนาะด้วยสิบอ่ะครับโอเคหมด10ขึ้นต่อไปครับเนาะหมด10ครับအတုကတော့ဒါအားထည့်ကိုတကွက်ပြလိုက်ရေနော်စစ်ဟုတ်ပါဗျာ
Okay. 7 ဟုတ်ပါလား7 7 7 7 7 8 ဟုတ်ဖြစ်သွားပါပြီโอ้โอเคนายหุบผิดตัวไปเนาะอําก็တော့ตอกชอกอยู่ตัดไปเนาะนายหุบไปนายหุบကဲတန်းဟုတ်ဖြစ်သွားပါပြီနော်ဒါရာမင်းရတယ်တန်းဟုတ်ပါဗျာမင်းရတယ်ပြန်ပေါ်လာပါဒါရာရှေ့ဒီကောင်ကတန်းနေလုံးတန်းရောက်ပါဘာလို့ငါရည်ကြည့်နေလဲဟုတ်ရင်းနေကောင်းပါဒါမဲ့ဒီရောက်ပါလိမ့်90ကျော်ပါတယ်ဒါနဲ့တဲ့ชาวบ้านครับเดี๋ยวๆครับท่านครับเดี๋ยวๆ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 เดี๋ยวน่าบ่าเลยเนาะโอ้โห11 11มาครับ11ถูกป่ะเลเวน11ถูกป่ะครับဟုတ် 11 မှာကျွန်တော်တော့ပြေပါတယ်ဘာမှဖြစ်ပါဘူးကျွန်တော်တို့အစိုးရတယ်ဘာမှမဖြစ်တာကျွန်တော်ပြောတာပဲကျွန်တော်တို့ကဘယ်လိုကောင်းမလဲအများကြီးဆက်သွယ်ရှိတယ်သွားတော့တယ်ဆိုရယ်သွားရလာပွဲတာမလိုက်ဖြစ်တာမိုးမရောဘူးဗျာဒီမှာကျွန်တော်အကိစ္စတွေကကျွန်တော်လိုက်လွှင့်နိုင်တယ်အများကြီးပြောပြတယ်ဗျာဒါပေမဲ့တချို့တွေတချို့တွေကမိပြီဗျာเนาะအတော့မင်းအားကြရင်တော့လိုက်လွှင့်အောင်ပါဗျာเนาะဒါလေးရေးသားရအောင်ရေးသားโอเคသူဆိုရင်တော့နှစ်ပွဲအတိတ်တို့နိုင်ွားတဲ့အတွက်သူဘယ်လိုထက်ဆက်အောင်လဲတော့မသိသေးဘူးကွာโอเคနောက်ပွဲရှိနေလွင့်ပြအောင်เนาะโอเคအားလုံးပဲကျေးဇူးပါဟုတ်ကဲ့ပါကိုထွန်းဝင်းအောင်ကိုတင်ဝင်းအောင်ဟုတ်ကဲ့ပါ